啊，你妈没要跟你要洗了嘛？你要弄没嘛哭了，还啦？你撸完我了，好也啦。你要那边，姑下军那边姑弄没嘛去吧？把皮弄去。你来我也哪有？没没也个嘛，我洗没还啦？你别倒。弄了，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 没牙齿呢，得了别擦皮。没牙呢，我一毛钱好不要。你把我得了，这来三楼十三呢，你老打我，我打不到哪里。没嘛。要这里你也办，没事也没有困难不要忙活，每天瞄着来加倍做的呢。嗯，阿叔路线嘞，明马路嘞来看没嘞？不打来装备你那边要来。啊，没嘛嘞，没嘛来嘛了，我你们事业老的啊，不都啊屋里边老嘛了。哦，老家嘛，明家都有得多嘛的呢。妈妈，哦，他那要咋？哦，先后要路线，打阿给你呢，喏。没嘛呀，我给不多了，没包过，没事多了吧哈。妈妈，阿叔路线。小家妈好大的苦苦老没收入线，大理也没拿避免了小家。好吧，我们小家爸妈没了，好不了，再吃。再说人小家今天先多见了，喏。好。奶，奶哪里？我碰你妈的，今晚不来呢。天老爸姑爷，哥啊，今天你老年纪哦，哪年的爸爸？哦，大奶里，奶我姑爷家里工资表太喏，我奶老看奶爸妈来。咱们看一哩，啊，可是路线这部呢，咱来慢慢，我吃多些嘛好。好吧，姐，我打算呢，我哥哥也得开来开吧啦，我姨妈妹妹都要开洗的。嗯，哥哥妹妹啊，那我在婆家吧啦，对哦，哥哥也没啥有变表呢，那得开家过嘛。哦，那样的话，爸妈辛苦吧呢，妹妹有个 A C C 表姐没挂，也没有所以呢，啊没有，家里多嘛不。嗯，还是来哥哥在婆好不啦？要不那我吃。妹，妹。打电话来没有？哎，我打你电话来啦，没有道理，我打你没有没多少啦，六阿妹。哦，没吧，没耶。哦，打哪里？打没有没事，别不录的要过来，哪一种？哪一呢？打我过。没，打没嘛哭了啦没？啊？嘿，你嘛没嘛哦，跟你要死啊，怎么没嘛哭了？嘿啦。你路还没了，好远啦！没有那边，今天下军那路，今天南门嘛有啊的，把皮路路。爸，下军那路没嘛东的要有的，哈啦！他说你这林这伢子你咋白死了没嘞？你路在要死了啦！你嘛隔来要没嘛要死人哦！我碰上被单叫来嘛！没有那边，把你骗你了，姑妈我一岁你在嘛边，爸嘞，没有结果，咱这在蹲你啊啦！皮给啥我嘞？我话没牙一地多路啊咯，没错嘞，今天光天起嘛。阿妹，飘飘，我被路面路要完了，都没嘛好表现嘞，我打没嘛好变得的，啥都带皮多没，我表现也差嘞，我出门嘞我米粒也不好，没注意些吧啦，出门嘞米粒也，阿妹我困了吧，阿妹打路麦地，赶紧开马索路吧过来。姐姐，不多嘞。姐姐妹妹喽，生年岁的是不北京来的？东海人的家人嘛，生年岁的嘛，把老娘拿回来的姐姐的。嗯，不多啊，六七年岁了。哥啊，平阳老伯嘛不，喏，我姑娘三千，三千大的呀，好不？哦，打哪里？不多，东木木木里块的要不要喏？哦，那还要不要嘛不？不老路啊，侬不要的。嗯，这种没棉包，等那谁老没？嗯，爸嘞，姐姐不多牛年来了，小爱嘞，俺是来哥哥那地方没要变弄。哦，俺路木老板嘞，见侬变嘛那话，给，不多路就那说人，哥哥毕业半年养侬，好不啦？可以喏。可以吧，可以。Hello， 妹妈。哎，妹妈，话你要叫我不想等东的老话，来来看嘛喏。没也一脑皮的要加变美金的完美。哦，嗯嗯，阿叔没嘛乱背来没喏要加，他那要加变么啦的啦？要加变么啦片的没嘛也，好像说美金嘛也对门光的啊，要加丢丢你啊喽，哦，老的，我要加我等下再打烟路来弄没嘛喏。咖啡喏要加。阿达，没把你弄你啊嘞，没把他裤嘛拿么来喽喏。哈，
မရနဲ့ညာကျွန်တော်ဘာလို့လို့တော့ဘာမှလည်းမလုပ်ဘူးနဲ့လိုက်ပြီးနားရည်ကြီးနေဟုတ်ဒါနဲ့မို့ကျွန်တော်ငွေခွဲပြီတော့ဗျာဒါမှမဟုတ်ရင်ငွေမခွဲသေးဘူးဆိုတော့မင်းလောက်ဝင်နေတယ်ကျွန်တော်ပြတယ်မှာကျွန်တော်နောင်မင်းမလေးကျွန်တော်ဆင်မင်းကျွန်တော်မေးဘာဒီလက်ဝဲရနာတွေကိုမင်းမရင်ငမကိုဆင်မယ်ဟဲ့လားမင်းမရင်ငမနဲ့ဒီလက်ဝဲရနာနဲ့တူလို့လားတန်လို့လားဒီမင်းငါသားမင်းမျိုးမကြံခဲ့တဲ့မင်းမိမနဲ့မင်းသားရောမငဲပွားတော့ဘူးလားဟာဘာမှငဲရမလို့ပါဦးမေယာသူတို့လည်းတပြည့်ပြည့်အောင်ထားခဲ့သည်ပြီပြီးတော့တားတဲ့ပုထုဇဉ်တွေရဲ့ကာမကောင်မပျော်ပါခြင်းတွေရဲ့ကြားပါလေမေယာချွတ်ပြီးပါတော့မလုံးနဲ့မလုံးနဲ့ပြေးပါမယ်ပေးလို့ပေးလို့မလုံးနဲ့ဘာဖြစ်နေကြလဲဒီဘွားတော့လက်ဝဲရနာကြီးလုနာချွတ်တာသူ့ကိုချွတ်တာမလုံးပါချွတ်တော့မလုံးနဲ့ငါတို့ချွတ်ငါကတော့ချွတ်ချွတ်မင်းတို့မလုံးကြနဲ့နော်ချွတ်ငါချွတ်နေနော်ရေးနေတယ်မှာခွာရပေးပြီးတော့ခမရောက်လည်းကြုံပြောဦးမယ်ဒီရင်ကကျုပ်ဝဲထားတဲ့အိမ်ခမရဒီမှာဆက်နေကြမှာတော့ကျုပ်ဒီအိမ်လေးမှာကျုပ်မိမအစ်တီနဲ့ကျုပ်အေးစစ်တားရတယ်ခမအိမ်ကိုဆင်းတော့ဗျာပါတာမင်းကမင်းမရင်ငယ်မဟုတ်ကြအိမ်ပေါ်တင်ခေါ်ပြီအမေကိုအိမ်ပေါ်ကနေချမယ်ဟဲ့လားမျိုးမကြံခဲ့ရဲ့မင်းသားနဲ့မင်းမိမကိုရောမင်းရဆက်တော့မလားဘာမှလာမပြောနဲ့ဗျာကျုပ်ဖြစ်ချင်တာကျုပ်ဆန္ဒအဓိကပဲခင်ဗျဆင်းတော့ဗျာတော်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 ကဲတည်းတည်းလူချင်းနဲ့တဝိနာရပြီနော်ကျော့ညဟိုပတ်စံကြံပြီးရပြီဩပတ်စံကတော့တည့်ရဖက်ဆောင်ရရဟုတ်ပြီဟုတ်ပါယောက်ျားရေယောက်ျားမိမမိမဒီကိုဘယ်လိုရောက်နေရတော့ဟုတ်တယ်ယောက်ျားရဲ့အစတော့မိမယောက်ျားကိုငွေလွှဲပေးမလို့လေယောက်ျားရဲ့မျက်နှာကိုမိမမမြင်ရတာကြာပြီမို့လားအားကြောင့်မိမကိုယ်တိုင်ယောက်ျားကိုလာပေးတာဒါနဲ့ယောက်ျားကိုကြည့်ရလဲမလန်းပါလားဟိုအမေကိုပြုစုရလို့ယောက်ျားပြင်းမှန်းနေပြီထင်တယ်ပြီးတော့တော်တော်လေးပိန်သွားတယ်နော်အခုလောက်ဆိုလို့ရှိရင်အမေလည်းကျန်းမာရေးကောင်းပြီးတော့ခြံထဲမှာဆင်းပြီးလမ်းလျှောက်ထွက်နေတယ်ထင်တယ်ဟုတ်ကဲပါယောက်ျားရဲ့ဟိုဒီရိတ်ထဲမှာလေယောက်ျားမှလိုက်တဲ့ပတ်စံလေးလည်းပါတယ်ပြီးလို့ရှိရင်မိန်းမနဲ့ယောက်ျားနဲ့ပိုင်တဲ့ပစ္စည်းတွေကိုလည်းမိန်းမတဝက်ခွဲပြီးတော့ယောက်ျားကိုလာပို့တာနော်ဟုတ်လေမိန်းမရဲ့ယောက်ျားမှလာတိတ်တုံးနေတယ်လေယောက်ျားကလည်းနောက်ကျလို့ရှင်လည်းယောက်ျားလိုမှာပဲလေအဲ့ကြောင့်မိမကြိုပြီးတော့ပို့ပေးတာဟုတ်ပါပြီငါမိမကတော်တော်လိုက်တည်ရတော့လိုက်တည်ရမှာပေါ့ယောက်ျားရဲ့ဒီထက်တောင်းပို့ပြီးတော့အလိုက်တည်ရအောင်မယ်ဟောအဲ့ခန်းထဲမှာပုံးနေတဲ့မယင်ငယ်မနေခုချက်ချင်းထွက်လာခဲ့နော်မိမဘာပြောနေရတော့ဘယ်မယင်ငယ်မှမရှိပါဘူးမိမရဲ့ရှင်အသားနေစမ်းမဟောကောင်မနေမသားနေထွက်လာမလားငါကိုယ်တိုင်နင့်ကိုလာခေါ်ပြီးပါရရမှာလားမင်းကဘာလို့ရှောက်ကြောင်ရတော့ဒီမဲ့ကိုသူရကျမရှင့်ရဲ့ပုံမှာတောင်းဝန်နေကြည်ခဲ့ပါတယ်နော်ဒီမဲ့ရှင်တို့နှစ်ယောက်တော့ပတ်စံနေလောက်အောင်လဲတုံးကြအောင်ပေါ့နေတယ်မို့မင်းရောဒီကိစ္စလည်းဘယ်လိုသိရကိုသူရရဲ့ကဘာကြီးอ่ะจิ้งจิ้งလေးပါကိုသူရရဲ့จิ้งจิ้งလေးပါအမေအမေရဲ့ညီနဲ့အမေနဲ့မေတ္တာကိုနောက်ဆုံးနေနဲ့လာတွေးလဲပါအောင်ဟာမေနင်းငါ့ကိုအမေလို့မခေါ်နဲ့မယားကြီးနဲ့ကလေးကိုပြစ်ထားပြီမယားငယ်ကိုအိမ်မတင်ခေါ်ပြီးတော့မိဘကိုကျွန်တော်တလိမ့်ဆက်လို့ဆက်ဆက်နဲ့နင်းလို့သားမျိုးငါသားမတော်နိုင်ဘူးဒီနေ့ဒီချိန်ရစားပြီနင်းနဲ့ငါနဲ့လဲဘာမှမပတ်သက်တော့ဟုတ်တယ်နင့်ကိုငါပြောလိုက်ပါလေနင်မဟုတ်တာတစ်ခုခုလောက်တော့မယ်ဆိုလို့ရှင်ကော့သားလေးရဲ့မျက်နှာကိုပြေးပြီးတော့မြင်ပါလို့အခုတော့ဒီလိုမျိုးဂျိုးစရာကောင်းတဲ့ယောက်ျားမျိုးငါဘလို့အုံနောက်နဲ့ရွေးချယ်ခဲ့မှန်းကိုမသိတာထွေးယုံလိုက်တာရှင်လို့ယောက်ျားမျိုးကိုကျမရထားလို့ဒီမဲ့မရင်ငယ်မသူများရဲ့အိမ်တော်ရေးပျက်စီးသွားလောက်အောင်ဒီပိုင်းလုံးလောက်ပြီးခြုံစားနေတာကတော့နေတော်တော်အောက်တန်းကြလုံးနဲ့နော်
您如今那下比比走路行呗，哪有咱那呢？太大了不？多巴地的，我前面地来呀路，没好人，我打你也不话，没对也是呀呗。没嘛耶，我妈着我丈母嘛话，我妈了我今天我没吧，比我家里面来淘宝话。谁也不在干你不？哎，你在干啥的？谁没下铺了？没下铺了，够堵了。现在嘛，够大年了，没淘宝呢，地面硬硬嘛呢，跑遍那边哟。怎么谁用八路淘宝嘛嘞？哎。套钱套，谁也行哇！怎么他那套又没见到嘞？没嘛耶，俺这个账我买的过，拿出来了的，大力呢，自家里都看到表表的呢。朋友大梦的，我那朋友大梦的，朋友大梦的。家里哪够多了？弟妹，是农历啊，啥比？怎么入米大村呢？白龙马拉票嘛，不得办呢，多好没？